ရှမ်းပြည်နယ်ရှိပိုင်းတာချိလက်ခဲမိုင်ဖြတ်မြို့နယ်မှာအပူဒဏ်အနေဆိုင်ရာအသိပညာပေးတော်ရှိုးကိုဒီကနေ့မနက်ပိုင်းကမြို့နယ်ပြန်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနမှရှိတဲ့လူမှုခြေပြုဘုရားနာမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။အဲဒီလိုဆောင်ရွက်ရမှာရုတ်တန့်ကြွန့်ကျင်သောဒေါ်ဟောင်းနဲ့လောက်သားရုတ်တန့်ဒေါ်နေနူထွေတို့ကကျမ့်မိုင်ဝန်ကြီးဌာနကထုတ်ပြန်ထ
ြခဲ့ကြောင်းသိရပါတယ်ယနေ့ကဘာပေါ်မှာရာသီဥတုပြောင်းလဲမှုများကြောင့်အပူလွန်ခဲ့ခြင်းအေးလွန်ခဲ့ခြင်းတွေဖြစ်ပေါ်လျက်ရှိပါတယ်ရှင်ယခုကာလဟာလည်းနွေရာသီဖြစ်သလိုပူပြင်းလာပြီးဖြစ်တဲ့အတွက်ခန္ဓာကိုယ်အတွင်းရေနှင့်ဓာတ်ဆားဓာတ်များဆုံးရှုံးမှုပိုများပြားလာပါတယ်ဒီလိုပူတန်အနေကြောင့်မိနေရဖို့များထွက်ခြင်းပြင်ပန်းနွဲ့နေခြင်းမူးဝေခြင်းခေါင်းကိုက်ခြင်းတက်တက်ခြင်းချွေးချောက်ခြင်းကိုယ်အပူချိန်မြင့်တက်ခြင်းနဲ့တတိလိချင်းတို့အပြင်ပြင်းထန်စွာခံစားရပါကအသက်အန္တရာယ်ထိခိုက်နိုင်ပါလိမ့်ရှင်မိဘပြည်သူများအနေနဲ့အပူတန်းအနေကြောင့်မလိုလားအပ်တဲ့အကျိုးဆက်များမဖြစ်ပေါ်စေဖို့အတွက်ကလေးတွင်ငယ်များတက်ကြွေရွယ်အိုများနဲ့ဈေးချိုယောဂါနှလုံးယောဂါတွေးသွိုးယောဂါခန့်ရှိသူများကနေ့လည်နေ့ခင်းအချိန်တွေမှာဆိုရင်အရေးရာပြီးလေးဝီလီထက်ကောင်းတဲ့နေရာတွေမှာနားနေပါပူပြင်းတဲ့နေရာအောက်မှာပြင်းထန်စွာအလုပ်လုပ်ခြင်းနဲ့ကိုယ်လက်လှုပ်ရှားမှုပြုလုပ်ခြင်းတို့ကိုရှောင်ကြဉ်ရပါမယ်ပူပြင်းတဲ့နေရာအောက်မှာသွားလာဖို့အလုပ်လုပ်ရန်လိုအပ်ပါကအရေးလုံနောက်စွာရရှိနိုင်တဲ့ဒီအထုတို့စောင်းသွားရန်လိုအပ်ပါတယ်ရှင်အရေးရအေးမြတဲ့နေရာတွေမှာကိတ္တနာယူခြင်းတို့ကိုလည်းမကြာခဏပြုလုပ်ရန်လိုအပ်ပါတယ်အလင်းပြန်တော့အဖြူရောင်အယောင်ဖြော့တော့ပေါပွားချောင်ချောင်ချီသေးများကိုဝတ်ဆင်ပါနေပူသေးကပြန်လာတဲ့အခါချက်ချင်းယူချိုးခြင်းနဲ့နနက်စင်နာရီကနေညနေ9နာရီအထိလွင်တီးခေါင်ပြင်ညကနာရေချိုးစိတ်များအဝတ်လျှော်ဖို့ခြင်းရေချိုးခြင်းတို့ကိုရှောင်ကြည့်ရပါမယ်ရှင်။ရက်တီစာတောက်တုံးချင်းကြောင့်အပူတန်းအန္တရာယ်ကိုပိုမိုခံစားစေနိုင်ပြီးပြင်းထန်စွာခံစားရနိုင်တဲ့အတွက်အရက်တီစာတောက်တုံးချင်းကိုရှောင်ကြည့်ရပါမယ်ရှင်။ခန္ဓာကိုယ်အတွင်းရေနှင့်ဓာတ်ဆားဓာတ်များဆုံးရှုံးမှုဖြစ်ပေါ်စေရန်ရေနှင့်ဓာတ်ဆားရေကိုလုံလောက်အောင်တောက်တုံးရမှာပဲဖြစ်ပါလိမ့်ရှင်။အပူတန်းကာကွယ်ဖို့အတွက်ဘလို့အချက်တွေကိုလိုက်နာဆောင်ရွက်ရမလဲဆိုရင်အရေးရ၍အိမ်မြတော်နေရာတွင်နေပါမိမိအသားကိုနေအောင်ချင်းနဲ့ဓာတ်ရိုက်မထိတွေ့စေရန်လက်လေပင်နဲ့ပခုံးတို့ကိုပါလုံးချုံတော့အယောင်ဖြော့တိပေါပွားချောင်ချောင်ချီသေးများကိုဝတ်ဆင်ပါနေခင်းနေ့လဲအပြင်သွားပါကဒီအုတ်ထုတ်ဆောင်းပါနေကမျက်မှန်တက်စင်ပါရေများများတောက်တုံးပါဆက်လက်ပြီးညီမအနေနဲ့လဲပေါ့နော်ဒီအပူတန်းကွယ်ဖို့အတွက်ရှောင်ကြဉ်ရမယ့်အချက်နဲ့အထူးတတိပြုရမယ့်အချက်တွေကိုလဲဆွေးနွေးပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်အပူတန်းအန္တရာယ်နဲ့ပတ်သက်ပြီးတော့ရှောင်ကြဉ်ရမယ့်အချက်တွေကတော့နနက်10နာရီမှညနေ4နာရီအတွင်းနေအောင်ခြင်းနဲ့ထိတွေ့ခြင်းကိုတတ်နိုင်သမျှရှောင်ကြဉ်ပါပူပြင်းသည့်နေရာအောက်တွင်အလုံးလုံးခြင်းနှင့်ကိုယ်လက်လှူရှာမှုပြုလုပ်ခြင်းတို့ကိုတတ်နိုင်သမျှရှောင်ကြဉ်ပါနေပူထဲမှပြန်လာပြီးချက်ချင်းရေချိုးခြင်းကိုရှောင်ကြဉ်ပါပူပြင်းသောနေရာအောက်ကအလွန်အေးသောအခန်းနှင့်ကားအသွင်းတို့ချက်ချင်းဝင်ရောက်ခြင်းအလွန်အေးသောအခန်းနှင့်ကားအသွင်းမှပူပြင်းသောနေရာကြီးထဲသို့ချက်ချင်းထွက်ခြင်းတို့ကိုရှောင်ကြဉ်ပါအရက်သေးစားတောက်စားခြင်းကိုရှောင်ကြဉ်ပါဆက်လက်ပြီးအပူဓာတ်အန္တရာယ်ကိုအထူးတတိပြုရမည့်သူများကတော့တက်ကြီးဘဝများနဲ့ကလေးငယ်များကိုဝင်ဆောင်နဲ့နှုတ်တိုက်မိခင်များနာတာရှည်ယောဂါရှိသူများနဲ့စီးချိုနှလုံးတွေးသွိုးယောဂါစိတ်ကျန်းမာရေးချုပ်ရင်းသူများကာယလှုပ်ရှားများအာကစားသမားများအဝလွန်တော်သူများအရက်သေးစားသုံးဆွဲသူများနဲ့မူးယစ်ဆေးဝါးသုံးဆွဲသူများဆက်လက်ပြီးကျမအနေနဲ့အထူးတတိပြုရမည့်အပူဓာတ်အန္တရာယ်အကြောင်းများကိုအသိပညာပေးမျှဝေပေးသွားမှာဖြစ်ပါတယ်ရှင်အပူဓာတ်ကြောင့်ပင်ပန်းနွမ်းနေခြင်း၊ကနာမငြိမ်ခြင်း၊ခေါင်းမူးနောက်ခြင်း၊ခေါင်းကိုက်ခြင်း၊တစ်ခုလုံးနှုတ်ချိပြော့ခွေခြင်းနဲ့ကြွက်တက်ခြင်း၊ချွေးအလွန်အတွန်ထွက်ခြင်းကြောင့်ခန္ဓာကိုယ်ရေပြားအေး၍ဆုံးရှုံးခြင်းခန္ဓာကိုယ်ပူချိန်မြင့်တက်ခြင်းအပူဓာတ်ကြောင့်တည်တည်ခြင်းခန္ဓာကိုယ်ပူချိန်အလွန်အတွန်မြင့်တက်လာခြင်းအရေပြားပူ၍ခြောက်သွေ့ခြင်းသို့မဟုတ်ချွေးခန်းလျှောက်ခြင်း၊ခရောင်ကလန်းဖြစ်ခြင်းတည်တည်ခြင်းတက်ခြင်းအပူဓာတ်အငြေကြောက်တဲ့လူနာကိုအရေးပေါ်ပြုစုခြင်းလူနာကိုအရေးရပြီးအေးမြတော်နေရာတို့ရှိထားပြီပါလေပန်းကလေးအေးပိဆက်ဖွင့်ထားပြီပါမရှိပါကရက်ခတ်ပြီပါလူနာရဲ့ချင်းရင်ဘက်ကိုညှင့်ထားပြီပါပလက်အနေထားဖြစ်ထားပါလူနာရဲ့ဝတ်စားများကိုချွတ်ပါ
လူနာဤလေပင်ဂျိုင်းနှစ်ဖက်ပေါင်ချံနှစ်ဖက်တို့ကိုရေပတ်တိုက်ပေးပါလူနာကောင်းစွာတတိယနေပါကရေအေးအေးတို့မဟုတ်တစားရေတိုက်ပါအပူရန်ကြောင့်တတိလက်ချင်းဖြစ်ပေါ်မီလက္ခဏာများပေါ်ပေါက်ပါကအသက်အန္တရာယ်ထိခိုက်စေနိုင်ပါတယ်ရှင်နီးစက်ရာဆေးရုံစေခန်းများတို့ချက်ချင်းပို့ဆောင်ပါအပူရန်အန္တရာယ်ကာကွယ်ရေးနှုတ်ဆက်ချက်တွေကိုလည်းအများပြည်သူများသိရှိအောင်ပြပြပေးဖို့လိုအပ်ပါတယ်ရှင်မိမပြည်သူအပေါင်းအပူရန်အန္တရာယ်မှကင်းဝေးကြပါစေကြောင်းဆုတောင်းမြတ်တာပို့တာအပ်ပါတယ်ရှင်